Hello, အားလုံးပဲမင်္ဂလာပါ။ဒီနေ့ဘုရားသခင်ဖန်ဆင်းထားတဲ့နေ့ရက်တည်တွေအတွက်ဖြစ်ရှင်နာမတော်ဟူစွာချီးမွမ်းလိုပါတယ်။ဟုတ်ပြီ။ဒီနေ့အတွက် The Word of God for Today သုတ်တန်ကျမ်းခန်းကြီး15အခန်းငယ်3သုတ်တန်ကျမ်းခန်းကြီး15အခန်းငယ်3ဖြစ်ပါတယ်။အားလုံးတူတူကွဖတ်ရွေးကြရအောင်။ထာဝရဘုရား၏မျက်စိတော်သည်ခတ်သိမ်းသောအရာ၌ရှိ၍ကောင်းမကောင်းကိုကြည့်ရှုတော်မူ၏။နောက်တစ်ကြိမ်ကျမတို့ပြန်ဖတ်ရအောင်။ထာဝရဘုရား၏မျက်စိတော်သည်ခတ်သိမ်းသောအရာ၌ရှိ၍ကောင်းမကောင်းကိုကြည့်ရှုတော်မူ၏။နော်။ဟုတ်ပြီဒီနေ့the eye of God လို့ကျမတို့ the eyes of God ဘုရားသခင်ရဲ့မျက်လုံးเนาะစင်ချင်းစရာကဘုရားသခင်ရဲ့မျက်လုံးเนาะဆိုတော့ဒီနေ့ဘုရားသခင်ရဲ့မျက်လုံးလို့ပြောတဲ့အခါမှာထာဝရဘုရားရဲ့မျက်စိတော်ဒီเนาะခတ်သိမ်းတော့အရာ၌ရှိ၍ကောင်းမကောင်းကြည့်ရှုတော်မူ၏เนาะဘုရားသခင်ဤမျက်စိတော်ဘုရားသခင်ဤမျက်လုံးဆိုတဲ့အခါမှာဖီးယားတခင်ရဲ့မျက်ွယ်ရာမရှိဘူးဆိုတာဒီနေ့ကျမတို့နှုတ်ကပတ်တော်အားဖြင့်သိရပါတယ်။သူဟာနေရာတကာမှာရှိတဲ့ရှင်ဖီးယားဖြစ်တယ်လို့အရာအားလုံးကိုမြင်တွေ့တော်မူတဲ့ဖီးယားဖြစ်တဲ့လူကတော့ကျမတို့အရှိကိုပဲမြင်တယ်ပေါ့နော်အနောက်ဘက်မှာကိုယ့်ရဲ့အနောက်မှာဘာပဲလှုပ်ပြလှုပ်ပြကျမတို့မမြင်ရဘူးဖီးယားတခင်မှာအနောက်ဆိုတာမရှိဘူးအကုန်လုံးမြင်ရတယ်အဲကြောင့်ဘုရားသခင်ဤမျက်စိတော်ဘုရားသခင်ဤမျက်လုံးဆိုပြီးမှဒီနေ့15ရက်နေ့ဇွန်လ15ရက်နေ့မှာဆင်ခြင်အောင်မိဖို့ရအတွက်အိုးဘုရားသခင်ဤမျက်လုံးကနေရာတိုင်းမှာရှိနေပါလားเนาะမျက်လုံးရဲ့ကျမတို့နောက်စီမှာဘာပဲလုပ်လို့မမြင်ရဘူးဒါပေမဲ့ဘုရားသခင်မှာအဲ့လိုမရှိဘူးအကုန်မြင်ရတယ်ဘုရားသခင်ရဲ့အနောက်မှာမရှိဘူးဘုရားသခင်ရဲ့မျက်ွယ်ပြုတဲ့နေရာမရှိဘူး꿰ရာမရှိဘူးအဲ့ကြောင့်နေရာတိုင်းမြင်တယ်အဲ့ကြောင့်ဘုရားသခင်ဤမျက်လုံးနေရာတကာမြင်တယ်နေရာတကာကြည့်ရှုတဲ့ဘုရားသခင်ဆိုပြီးမှကျမတို့စင်ချင်းစရာဖြစ်ပါတယ်ထို့ကြောင့်ဘုရားရဲ့ क्वे ရာမရှိတဲ့အတွက်ကြောင့်ဘုရားသားသမီးများယုံကြည်သူများမိမိရှိတဲ့နေရာမှာဘုရားသခင်အားလုံးလုံးသမျှအားလုံးဘုရားမြင်တွေ့တယ်ဆိုတာကိုကျမတို့ဒီနေ့စင်ချင်းအောင်မိစရာဖြစ်ပါတယ်ပြန်ပြောရအောင်ကျမတို့ဒီနေ့နှုတ်ကပတ်တော်တုတ်တန်ကျမ်းအခန်းကြီး15အခန်းငယ်3တုတ်တန်ကျမ်းအခန်းကြီး15အခန်းငယ်3ထာဝရဘုရား၏မျက်စိတော်သည်ခတ်သိမ်းသောအရာ၌ရှိ၍ကောင်းမကောင်းကိုကြည့်ရှုတော်မူ၏ကောင်းမကောင်းကိုကြည့်ရှုမြင်တဲ့ဘုရားသခင်ရဲ့မျက်စိတော်ဒီနေ့စင်ချင်းအောင်မေရင်နဲ့မိမိရဲ့လှုပ်ဆောင်ပြောဆိုသွားလာတဲ့နေရာမှာကောင်းသောနေရည်တည်လေးကြောဖြတ်ကြပါစေ